ဒီဆိုင်မှာကုန်းဝင်ဆိုတော့ဒီတချို့ရှိသေးတယ်အာဒီဆိုင်လည်းပြည့်တောက်လို့ကောင်းတာဒီဆိုင်မွေးကားစားလို့ကောင်းတာဟာဒီဆိုင်ကုန်းရကောင်းတာအပြည့် KTV ဆိုလည်းအဲ့ဒီ KTV ဟာဒီ KTV ရဝင်ဆောင်မှုကောင်းတယ်ပဲစားသဖြင့်ပေါ့ဗျာအဲ့တော့ပေါက်တာပဲပေါက်တာပဲအဲ့တော့ကျွန်တော်တို့သတိထားဖို့လိုပါတယ်ဟောမွေးကားကြိုက်တဲ့အဖွဲတွေလက်ဖက်ကြိုက်တဲ့အဖွဲတွေပြည့်ကျွန်တော် KTV မာဆက်ကြိုက်တဲ့အဖွဲတွေသတိပြုဆိုင်ပါဟိုင်းအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့9ရက်6လ2024ညပိုင်းသတင်းအစုံကိုကျွန်တော်တို့တွိုင်းမှာ reaction လုပ်လိုက်အောင်နော်အားလုံးပဲမင်္ဂလာပါရှင်ညီမတက်မတော်အနေနဲ့တန်ကြက်ကကားတွေတင်ကားတွေပျက်စီးဆုံးရှုံးရတဲ့အခြေအနေကိုတင်ပြပေးပါမယ်ရှင်2023ခုနှစ်တန်ကြက်ကကားတွေပျက်စီးတာ2024ခုနှစ်မေလအတွင်းညီမတက်မတော်ကတန်ကြက်ကကား24စီးနဲ့တင်ကား24စီးဆုံးရှုံးခဲ့ပါတယ်ဒီစီးတံပေါ်အရာကြီးမားတဲ့ဆုံးရှုံးမှုဖြစ်သလိုလက်နက်ကြီးတွေပိုင်ဆိုင်တိုင်းအနိုင်မရဘူးဆိုတာကိုတက်သေးပြမှုတစ်ခုလည်းဖြစ်ခဲ့ပါတယ်။တက်မတော်ဘက်ကတက်ဆင်ထားတဲ့လက်နက်စနစ်တွေတင်ကားတန်ကြက်ကကားစစ်လေရင်တွေဟာလက်ရှိရင်ဆိုင်နေရတဲ့တမယိုးကြမဟုတ်တဲ့စစ် unconventional warfare ယောက်ျားစစ်အခြေပြုခုခံတိုက်ခိုက်မှုပုံစံတွေနဲ့မကိုက်ညီဘူးအသုံးဝင်မှုမရှိဘူးဆိုတာကိုပြသနေတာပါ။လက်ရှိစစ်စင်ရေးမှာမြေအနေအထားအရာတောင်တန်းနဲ့မြေပြတ်ဒေသဆိုပြီးအဓိကအနေနဲ့နှစ်ပိုင်းခွဲခြားနိုင်ပါတယ်။မြို့ပြစီရေလှုပ်ရှားမှုချောင်းနယ်ပင်လယ်တွေအဆက်ဒေသစီရေလှုပ်ရှားမှုတွေရှိပေမဲ့အဓိကနေရာမှာမရှိပါဘူး။တောင်တန်းဒေသဟာကျင်းမြောင်းတဲ့လမ်းတွေအခွင့်အောက်တွေရှိပြီးအထူးသဖြင့်တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေတက်ဆွဲထားတဲ့နေရာစီရေလှုပ်ရှားတဲ့နေရာတွေဟာတောင်ပေါ်တောင်ထိပ်တွေမှာအများစုဖြစ်ပါတယ်။အဲ့ဒီလိုနေရာကိုတန်ကြက်ကတပ်ဖွဲ့တင်ကားစစ်ကြောင်းတန့်ကော်လန်တွေသွားလာဖို့မလွယ်ကူပါဘူး။တင်းနဲ့တန်ကြက်ကတက်ဖွဲ့တွေဖွဲ့စည်းရခြင်းရဲ့ရည်ရွယ်ချက်ဟာလဲမေပြန်းဒေသဝင်းမြင်းတွေမှာအလင်းအမြန်လှုပ်ရှားသွားလာဖို့သူ့ဝင်အားနဲ့ပြည်အားတန်ကြက်ကအကာအဝယ်ကိုယူပြီးစစ်ဆင်ဖို့အတွက်ဖြစ်ပါတယ်။တောင်ပေါ်နဲ့မြေချောင်းပေါများတဲ့ဒေသတွေဟာရန်ရာတက်တွေကိုမလုံနိုင်အောင်ထိ ंछ ုံနိုင်ပြီးဖြစ်ပါတယ်။အဲ့ဒီအတွက်တင်ကားနဲ့တန်ကြက်ကရင်တွေဟာတောင်ကြားဒေသစစ်ကမ်းကြီးတွေမှာကျစ်ကူအဖြစ်လှုပ်ရှားအမြောက်ပုံစံနဲ့သာရပ်တည်နေရပြီးမူလရွယ်ကျဲဖြစ်တဲ့အလေအမြန်စစ်စင်ရေးဆိုတဲ့အာသာချက်ပျောက်ဆုံးသွားပါတယ်။အဲ့ဒီအတွက်တစ်တုံညာမြို့ခုစစ်စင်ရေးကာလမှာစစ်တပ်ရဲ့စခန်းထိုင်တန်ကြက်ကအများစုဟာ drone တိကျက် drone တီတွေနဲ့တိကျက်ချင်းမုံခံခဲ့ရပါတယ်။ချင်းမုံတိတ်ပိုက်ခံထားရတဲ့တန်ကြက်ကစုစုပေါင်းမှာရှမ်းမြောက်ဒေသက15စီးပါဝင်ပါတယ်။တန်ကြက်ကတွေကိုစူးစီးအသုံးမပြုဘဲစစ်တပ်ကောင်ပိုင်းအဆောင်လိုက်အဖြစ်အသုံးပြုမဲ့ဆိုရင်လည်းတောင်တန်းဒေသမှာခြုံငိုတိုက်ခိုက်တာတောင်ကျေဒေသမှာတင်းပြက်မိုင်းထိတာတင်းပြက်ဒုံးကြီးဖြစ်တဲ့ RPG မှန်တာတွေကြုံတွေ့ရနိုင်ပါတယ်။အဲ့ဒီလိုနဲ့ချင်းတောင်တန်းမှာတန်ကြက်ကနှစီဖြစ်စည်းခံခဲ့ရပြီးအခုတိုင်းညောင်လေးမင်ခရိုင်မှာတင်းပြက်မိုင်းနဲ့တင်းကားနှစီကိုဖြစ်စည်းနိုင်လိုက်ပါတယ်။ချင်းပြည်နယ်မှာ15စီ၊ရခိုင်ပြည်နယ်မှာ2စီ၊ချင်းပြည်နယ်မှာ2စီ၊ကရင်ပြည်နယ်မှာ4စီ၊အခုတိုင်းမှာတင်းကား2စီ၊တန်ကြက်က2စီ၊စုစုပေါင်း3စီ၊ကချင်ပြည်နယ်မှာတန်ကြက်ကက2စီကိုဖြစ်စည်းတမမောသိမ့်ပိုက်နိုင်ပါတယ်။အားလုံးဒီပါကိုတိုင်းရင်းသားတော်လှန်ရေးအဖွဲ့တွေကပဲချင်းမုံတိမ့်ပိုက်ထားတယ်လို့သိရှိရပါတယ်ရှင်။အဲ့တော့သူတို့လည်းသူတို့ရဲ့တချက်ကကားတော့ထင်သလောက်မထီရောက်ဘူးနော်။ဟုတ်ပြီကျွန်တော်တို့ခစ်တစ်ကတင်ထားတယ်ပေါ့နော်ဒီနေ့ဒီ PG PV passport ကိစ္စတွေပေါ့နော်သူဘာပြောထားလဲတချက်တော့ကြည့်လာနော်။ဒီနေ့တင်ကတော့အကြံဖတ်စစ်ကောင်စီကနိုင်ငံဦးလက်မှတ်အလုတ်ကိုင်း PG ကနေအလဲပတ် PV အမျိုးအစားပြောင်းလဲမှုတွေကိုထပ်မံပိတ်ပင်လိုက်ပြီးလူငယ်များစုဟာပြည်ပအလုတ်လုတ်ခွင့်ပိတ်ပင်ထားတဲ့အတွက်နိုင်ငံကုလက်မကူ PJ ကနေ PV ပြောင်းလဲပြီးနိုင်ငံသားထွက်ခွာနေမှုလဲရက်ဆိုင်သွားရပြန်ပြီလို့ရန်ကုန်မြို့နေလူငယ်တွေကပြောပါတယ်ဇွန်လ6ရက်နေ့ဖြစ်တဲ့မနေ့ကစပြီးနိုင်ငံကုလက်မထုတ်ပေးရေးရုံးတွေမှာနိုင်ငံကုလက်မအမျိုးအစားအလုတ်ကိုင်း PJ ကနေအလဲပတ် PV ကိုပြောင်းလဲရှောက်ထားတာတွေကိုစစ်ကောင်စီကပိတ်ပင်လိုက်ပြန်တာပါအကြံဖတ်စစ်ကောင်စီကမေလာဇန်ကပဲအသက်23နှစ်ကနေ32နှစ်အထိအမျိုးသားတွေအားလုံးကိုပြပထွက်အလုတ်လုတ်ခွင့်ပိတ်ပင်ခဲ့တဲ့အတွက်လူငယ်များစုဟာသူတို့ရဲ့အလုတ်ကင်နဲ့လှုပ်ထားတဲ့နိုင်ငံကုလက်မှတ် PJ ကိုအလဲပတ်အမျိုးအစားနိုင်ငံကုလက်မှတ် PV အဖြစ်ပြောင်းလဲလျှောက်ထားကြပြီးပြည်ပနိုင်ငံတွေကိုထွက်ခွာနေမှုတွေများပြားလာလို့ဆိုပြီးစစ်ကောင်စီကအဲ့ဒီလိုနိုင်ငံကုလက်မှတ် PJ ကနေ PV ကိုပြောင်းလဲဓာတ်တွေကိုပါမနေ့ကစပြီးထပ်မံပိတ်ပင်လိုက်တာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်ခေတ်သစ်တရင်ဌာနကနေပြည်ထရေးသတင်းရင်းမြစ်ကိုဆက်သွယ်မေးမြန်းရမှာလေဒီလိုပိတ်ပင်လိုက်တာဟာမှန်ကန်တဲ့အကြောင်းကိုအတည်ပြုထားပြီးစစ်ကောင်စီကသူတို့ညွန်ကြားချက်အရအသက်23နှစ်ကနေ32နှစ်အတွင်းအမျိုးသားတွေကင်ထားတဲ့နိုင်ငံကူးလက်မှတ်တွေကို PJ ကနေ PV အပြောင်းလဲမျိုးလုံးဝလုတ်ပေးမှာမဟုတ်ဘူးလို့လည်းပြောထားပါတယ်ခင်ဗျာ။ကျေနော်။တစ်ဖက်မှာလေပြည်တွင်းစီးပွားရေးဈေးကွက်မှာအခောက်ရွှေတစ်ချက်သားကိုငွေကျပ်53သိန်းဝန်းကျင်ရှိနေပြီးအမေရိကန်ဒေါ်လာကိုငွေကျပ်4230ဝန်းကျင်မှာဈေးပေါက်နေသလို
စစ်တပ်ကဖမ်းဆီးချိန်ချောက်မှုတွေကြောင့်အယောင်ဝယ်တွေကတော့ဆက်လက်ရပ်ဆိုင်နေတယ်လို့ရန်ကုန်ရွှေဈေးကွက်နဲ့ငွေလဲဈေးကွက်စီကနေသိရပါတယ်လက်ရှိမှာစစ်ကောင်စီကသတ်မှတ်ထားတဲ့ဈေးကွက်နဲ့ပြင်ပကုန်သည်တွေရဲ့ဈေးကွက်ဆိုပြီးနှစ်မျိုးဖြစ်ပေါ်နေတယ်လို့ဈေးကွက်နှစ်ခုစလုံးကတော့ဈေးတန်းသာရှိနေပြီးအယောင်ဝယ်မလုပ်ကြဘဲရပ်ဆိုင်နေကြတယ်ဆိုပါတယ်ဒါပြင်ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကသတ်မှတ်တဲ့ရွှေဈေးနှုန်းနဲ့စစ်ကောင်စီကသတ်မှတ်ထားတဲ့ဒေါ်လာဈေးနှုန်းတွေဟာအပြတ်သဘောသာဖြစ်ပြီးဘသူမှသူတို့သတ်မှတ်တဲ့ဈေးနဲ့အယောင်ဝယ်မလုပ်နိုင်ကြတဲ့အတွက်ဈေးကွက်တစ်ခုလုံးကတော့စစ်ကောင်စီရဲ့ဖျက်ဆီးမှုကြောင့်ပြက်စီးနေပြီလို့လဲရန်ကုန်ရွှေကုန်းတဲတူကရှင်းပြထားပါတယ်။ဈေးကွက်တော့ဖျက်ကုန်နော်။အကျံဖက်စစ်ကောင်စီကရွှေကုန်းတဲတွေရွှေဆိုင်ပိုင်ရှင်တွေဟွန်ဒီနဲ့နိုင်ငံခြားငွေလဲလုတ်တဲ့သူတွေကိုဖမ်းဆီးတာတွေဖမ်းဝရမ်းထုတ်တာတွေလုတ်လိုက်တဲ့အတွက်ရွှေနဲ့ဒေါ်လာဈေးကွက်မှာအယောင်ဝယ်တွေဆက်လက်ရပ်ဆိုင်းနေကြတယ်လို့လဲသိရပါတယ်ခင်ဗျ။ Okay ဒါတော့ခေတ်တိကတင်ထားတဲ့သတင်းဖြစ်ပါနော်။အဲ့တော့ PGPP ကိစ္စတွေအားလုံးလဲကြားတဲ့အတိုင်းပဲပေါ့နော်။အလေပတ်တည်းလည်းမရတော့ဘူးနော်။ဟုတ်ပြီကျွန်တော် DVB ရဲ့တင်ဆက်ထားတယ်ပေါ့နော်။ဒီရခိုင်ပြည်သတင်းလေးတစ်ချက်တော့ကြည့်လာအောင်နော်။ရခိုင်ဒေသထဲမှာတော့ဒီတောင်ပြိုဘူးဒီတောင်ကြောက်တော်ရသေးတောင်ပေါ်နှကျွန်းမြအူမင်းပြပောက်တော်မြေပုံနဲ့ဒီရံပြဲဒီမျိုးတွေကိုအရခတ်တော်အေကသိမ့်ပိုက်ထားသလိုဒီချင်းမိနေတဲ့ကဒီပလောက်ဝဒေသကိုလည်းထိန်းချုပ်ထားပါဗျ။တော်တော်များနော်။ရခိုင်မြောက်ပိုင်းမှာနောက်ဆုံးကြံ့နေတဲ့မောင်တော်ကိုဆက်လက်ထိုးစစ်ဆင်နေပြီးတော့ဒီတန်တွဲမျိုးနယ်မှာတော့တိုက်ပွဲတွေကမြို့အနားကိုပို့ပြီးတော့ကတ်လာပါတယ်တမျိုးချင်းစီကိုသွားရအောင်ပါမောင်တော်ဒီမောင်တော်အငူမော်ကာလန်ပေါ်ကဒီအင်အား600လောက်ရှိတဲ့အင်းနဲ့နာခခ6စကန်ကိုအာရခတက်တော်အေကဂျွန်လာဇားပိုက်မှာအပိသက်တင်လိုက်ပြီလို့ဒေသအခြေဆိုင်သတင်းဌာနတွေကဖော်ပြကြပါတယ်ဒါအပြင်နာခခ9ကိုလည်းဆက်လက်ထိုးစစ်ဆင်နေပြီးမောင်တော်မျိုးနယ်တဲ့စကန်သိန်းတိုက်ပွဲတွေဆက်ရှိနေတယ်လို့ဒေသခံတွေကပြောကြပါတယ်ဒါပေမဲ့အသေးစိတ်ကိုတော့အေဘကအတိပြုထုတ်ပြန်တာမရှိသေးပါဘူး။နောက်တစ်မျိုးကတန်တွဲ။ဒီပြီးခဲ့တဲ့ဧပြီလကလောက်ကစလို့ဒီတန်တွဲမျိုးနယ်တဲကဒီဒေါ်မြရွာနာမှာတိုက်ပွဲတွေစတင်ခဲ့တာပါ။အခြေဆိုင်စခန်းအနေနဲ့ကတော့ဒီတန်တွဲမျိုးနယ်တဲမှာစစ်ကောင်စီရဲ့ခလိုက်ရ55ခြေလင်တရင်နဲ့ခြေမြန်တရင်66အပြင်ရေတပ်တစ်ခုရှိပြီးစစ်တပ်ကတန်တွဲ၄စိတ်မှလည်းတန်ရင်အားတွေဖြစ်တင်းပြီးတော့ခံစစ်ပြင်နေပါတယ်ကဲနော်ခြေနေပြီးတော့ဒီတန်တွဲ၄စိမ့်နဲ့ကက်ရက်မှာရှိတဲ့ခမရ966ဒီတိုင်ရင်မှာဂျွန်လ6ရက်နေ့ကတိုက်ပွဲဖြစ်ခဲ့တယ်လို့ဒေသခံတွေကပြောပေမဲ့ DVB အနေနဲ့တီးကြတော့အတိမပြုနိုင်ပါဘူးအဲ့တိုင်ရင်ဟာငပလီမြို့ကမ်းခြေနားမှာရှိတာဖြစ်လို့တိုက်ပွဲတွေဟာတန်တွဲမြို့နဲ့ပို့ပြီးတော့နီးကပ်လာတာဖြစ်ပါတယ်နောက်ကရင်သတင်းချင်းကိုလည်းတင်ဆက်ခြင်းပါတယ်ကရင်ပြည်နယ်ရောက်သွားပြီနော်ကရင်ဒီကရင်မှာတော့စစ်ကောင်စီကကော့ဂရိတ်ကိုဆက်ပြီးတော့ထိန်းချုပ်ထားသလို KNLA ပူပေါင်းတပ်တွေကလည်းတင်ငန်းညီနောင်ကိုအခုချိန်ထိတင်ပိုက်ထားကြောင်း DVB ရဲ့မြေပြင်သတင်းတောက်တွေကပြောပါတယ်ပြီးတော့ဒီဒေါနာတောင်ပေါ်မှာလည်းတိုက်ပွဲတွေဆက်ရှိနေပြီးအောင်စရစစ်ကြောင်းကထိုးစစ်ဆင်နေသလို KNLA ပူပေါင်းတပ်တွေဘက်ကလည်းတောတော့စစ်ဆင်ရင်နဲ့နေရာစုံမှာတံပြန်ထိုးစစ်ဆင်တိုက်ခိုက်ဖို့ပြင်ဆင်နေပြီလို့ဆိုပါတယ်မြဝရီဒီထိုင်းမြန်မာနယ်စပ်ကပုံသွေးမျိုးဖြစ်တဲ့မြဝတီမှာတော့ကရင်နယ်ရာဇောင်းတပ် BGF ကတပ်အင်အား2000လောက်နဲ့မြို့လုံးကျုံရေးကိုယူပေးထားတယ်လို့ပြောပါတယ်အခုချိန်ထိတော့မြဝတီကို BGF တွေကအဓိကတာဝန်ယူထားပြီးအမှတ်နှစ်ချစ်ကြည်ရေးသဒ္ဓါအောက်ကစစ်ကောင်စီတပ်တွေအားလည်းဒီအရင်သိမ်းပိုက်ထားတဲ့ခလာရ295ထဲမှာပြန်ထိုင်နေပြီလို့ဒေသအခြေဆိုင်သတင်းဌာနတွေကဖော်ပြကြပါတယ်နောက်တစ်ခုကတော့ဒီညောင်လေးပင်ခရိုင်ညောင်လေးပင်ခရိုင်ထဲမှာတော့ဆုံးရှုံးခဲ့တဲ့တက်စကန်တွေကိုပြန်ယူဖို့စစ်ကောင်စီကတပ်အင်အားဖြည့်တင်းပြီးတော့စစ်ကြောင်းထိုးနေတယ်လို့မြေပြင်ရှေ့တန်းသတင်းရင်းမြစ်တွေကပြောပါတယ်။ဒါအပြင်မုံမြွတွေကကြေးဝါတွေကိုဒီ439နဲ့300တပ်ရင်းတွေကနေနေတိုင်းလို့လက်နက်ကြီးတွေနဲ့ပစ်ခတ်နေလို့ထိခိုက်ဒဏ်ရာရသူတွေလည်းရှိနေတယ်လို့ဒေသခံတွေကလည်းဆိုကြပါတယ်။တဆက်တည်းကချင်သတင်းအချင်းကိုလည်းတင်ဆက်ချင်ပါတယ်။ကချင်မြို့မြောက်ကြီးတက်မတော် KIA အနေနဲ့စွန်ဘရာဘုံအင်ဂျင်ယာစင်ဘုံမျိုးလာဒေါဖုံးယံမြို့သစ်လွယ်ချက်မပိန်းဆိုပြီးစစ်စုပေါင်းရှစ်မြို့ကိုတင်ပိုက်ထားပါတယ်ပြီးတော့ဒီဂျွန်လာထဲမှာတော့ဒီမိုးမောက်မန်စီပြီးတော့ဝိုင်းမော်ဒီမျိုးတွေမှာအဓိကစစ်ရေးတင်မာနေပါတယ်ဒီမိုးမောက်က439တက်နဲ့မန်စီက600တက်နဲ့319တက်တွေကိုသာရှင်းနိုင်မယ်ဆိုရင်ဒုတိယမျိုးတော်လို့တင်စားခေါ်ကြတဲ့ဗမော်ကိုပိတ်ဆို့ချင်းချောက်နိုင်မှာလို့ဒေသခံစစ်ရေးလေးလာသူတွေကလည်းသုံးသပ်ကြပါတယ်အဲ့လိုပါပဲဒီဝိုင်းမော်မြို့မှာရှိနေတဲ့ခလာရ58တပ်ကိုရှင်းထုတ်နိုင်မယ်ဆိုရင်လည်းမြို့တော်ဖြစ်တဲ့မြကြီးနားကိုပို့ပြီးတော့ချိန်ချောက်လာနိုင်မှာလို့လည်းဆိုကြပါတယ်ပြီးတော့ဒီဂျွန်လာစားပိုက်မှာတော့ KIA အနေနဲ့ရရှိထားတဲ့နယ်မြေတွေမှာပဲအသင့်အနေထားရှိနေသေးပြီး
ထိုးစစ်ကိုခဏရပ်ထားတယ်လို့ရှေ့တန်းနဲ့နီးစပ်တဲ့စစ်ရေးသတင်းရင်းမြစ်တွေကပြောပါရယ်ဒါပေမဲ့ KIO ဘက်ကတော့ဒီကိစ္စနဲ့ပတ်သက်လို့အတိပြုတာမရှိသေးပါဘူးကဲဒါပြိုင်ပြူရဖြစ်စင်ပေါ့နော်ဒီမေလနှောင်းပိုင်းနဲ့အခုဂျွန်လာဇာမိုင်မှာစစ်ကောင်စီတပ်ကလေးချောင်းတုံးပြီးတော့အရက်သားတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုကျူးလွန်လာကြောင်းသတင်းတွေမှာမကြမကြတွေ့နေရပါတယ်အထင်ရှားဆုံးကတော့ဒီစစ်တွေမျိုးကပြိုင်ပြူရဖြစ်စင်ဖြစ်ပါတယ်ဒီဖြစ်စင်မှာတော့ဂျွန်လာ၄ရက်အထိကိုတပ်ဖြတ်ခံရတဲ့ရွာသား86ရောက်အထိရှိခဲ့တယ်လို့ AU ကထုတ်ပြန်ထားဖြစ်ပါတယ်ဆစ်ဆောင်တွေအနေနဲ့ဆိုရင်လည်း UN OCHA ရဲ့စည်ရင်းတွေအရ2024ခုနှစ်မတ်လ19ရက်ထုတ်ပြန်ချက်အရမြန်မာနိုင်ငံအနက်စစ်ဘေးတင်းရှောင်ထွက်ပြေးနေရတဲ့ပြည်သူ3သန်းနီးပါးရှိလာပြီလို့ပြောထားပါတယ်အခုတင်ပြခဲ့တာတွေက DVB ကမြေပြင်သတင်းတောက်တွေဒေသအခြေဆိုင်သတင်းဌာနတွေ Okay ready 1 2 3 go okayနောက်ဆုံးသတင်းအနေနဲ့ပေါ့နော်ကျော်စုတင်ဆက်ထားတဲ့လွှိုင်ကော်မြို့ကပေါ့နော်ဒီလေယာဥစည်းမှုဒုညုံမှုနဲ့တည်းဥစည်းမှုပေါ့နော်အလျှောက်ခိုင်းလိုက်ဆိုတဲ့သတင်းလေးကိုကျွန်တော်တွားပြီးမှ reaction လုပ်ကြည့်လောက်နော်ဒါကတော့ဆွန်လာငိုင်းနေ့ကပြားပြည်နယ်လိုင်ကော်မြို့ပေါ်မှာစစ်မှုလေယာဌာနကဒုညွန်ကြားရေးမှုနဲ့မြို့နယ်ဥစည်းမှုတို့ဒါလုံခြုံတပ်ဖြတ်ခံတဲ့အခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်ဆွန်လာငိုင်းနေ့နဲ့နောက်ပိုင်းကပြားပြည်နယ်လိုင်ကော်မြို့ပေါ်မှာစစ်မှုလေယာဌာနကဒုညွန်ကြားမှုဖြစ်သူရင်ကျော်အောင်နဲ့မြို့နယ်စစ်မှုလေယာဌာနကဒါဥစည်းမှုဖြစ်သူတို့လုံခြုံတပ်ဖြတ်ခံခဲ့ရပါတယ်အော်သူတို့ကဒီကြားပြင်းလောက်ကမျိုးပေါ်မှာဟိုကေပေးဝေပေးဆိုင်ပေါ့ဗျာကေပေးဝေပေးဆိုင်မှာသူတို့ငွေသွင်းတယ်ပေါ့ဗျာသူတို့ရဲ့ဒီငွေလွှဲရပေါ့ဗျာငွေလွှဲတဲ့အခါမှာဒါ PDT ကနေမှာအသင်းဆောင်ဆိုင်ပြီးတော့ဒါလောက်ချတက်ဖက်နေတာဖြစ်ပါတယ်ထို့သူပါပဲသူတို့အသုံးပြုတဲ့ကားကိုလည်း PDT ကယူဆောင်သွားတယ်ဗျာနော်အဲ့လိုအခြေအနေတွေရှိခဲ့ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဒါဒီဌာနအဆိုင်ဟာအကြီးကြီးတွေပေါ့သူတို့အနေနဲ့မိမိကိုယ်ကိုယုံကြည်မှုလုပ်ခဲ့တာတပတ်ကိုပို့ပြီးတော့ယုံကြည်တာအဲ့တော့သူတို့အသုံးပြုနေတဲ့အချိန်ပေါ့ဗျာအဲ့တော့သူတို့ဒီမှာရခိုင်ရလဲဒီညမှာသူတို့ငွေလာလွှဲတာတွေရှိလိမ့်မယ်ဒီဆိုင်ကိုအဲ့သူတို့ဥပမာပေါ့ဗျာကျွန်တော်တို့ဇွန်လ9နေ့ကျရင်သူတို့ပုံမှန်လွှဲတယ်ပေါ့ဗျာပြီးတော့ပြီးခဲ့တဲ့လာလဲဆို9နေ့လောက်ကုန်ပြီ9နေ့9နေ့ဆိုသူပုံမှန်လွှဲတဲ့အချိန်တွေရှိပါလိမ့်မယ်ထို့သူပါပဲသူတို့ကဒီဆိုင်အောင်ပဲတဆိုင်လေးကိုပဲသူတို့အသုံးပြုပြီးလွှဲတဲ့အချိန်တွေလည်းရှိလာနိုင်ပါတယ်ရှိနေပါတယ်အဲ့တော့ဒါကြောင့်ဒီပုံကိုယ်တွေရဲ့လှုပ်ရှားမှုကိုပီဒီအက်တွေကကဲတောက်မယ်ပေါ့ဗျာဒီပုံကိုယ်တွေဒီဆိုင်ဆိုတော့သူတို့ဘယ်လောက်ကုန်ပြီဘယ်နေ့မှာသူတို့လာတယ်အဲ့ထို့သူပါသူတို့ဘယ်နေ့ရက်တခြားတစ်ချိန်လာတတ်တယ်အဲ့လိုတွေကျွန်တော်တို့ဒါကြည့်ပြီးတော့ပြည်ရက်တွေကကဲထောက်ပြီးသူတို့လုံချတက်ဖြတ်လိုက်တာဖြစ်ပါတယ်အနှစ်ယောက်စလုံးကတော့ကျွန်တော်မျိုးပေါ်မှာပဲဒါမျိုးပေါ်မှာပဲလုံချတက်ဖြတ်ခံခဲ့ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာလည်းတာဒကားတွေရှိပါတယ်ရဲချင်းအုပ်ချုပ်မှုတွေကွန်ရဆိုင်နေထိုင်နေကွန်ရဆိုင်နေကွန်သားဝယ်တယ်ပေါ့ဗျာပြီးရင်ကျွန်တော်တို့တပိတ်ဆိုင်မှာလေပိတ်ဆိုင်ထိုင်တော့တယ်မွေးကားစားတယ်အဲ့လိုတော့တယ်ရဲချင်းအုပ်ချုပ်မှုတွေရဲချင်းအဖွဲ့ဝင်တွေတက်ဖြတ်ခံတာတွေလည်းရှိရဒုနဲ့တွေပဲရှိရအဲ့ဒီဟာကကျွန်တော်အစအခုလည်းရှိနေတော့ပဲအဲ့တော့ဆင်ကျင်ဖို့လိုတယ်ဆင်ကျင်ကြပါထို့သူပါပဲကျွန်တော်တို့က KTV မှာဆိုပြောလို့တဲ့ပုံကိုယ်တွေတပြက်ခံတာရှိတယ်ပြီးခဲ့တဲ့မန္တလေးတိုင်းမှာဆိုရင်လည်းကျွန်တော်တို့မြို့နယ်မဆာဘအဖွဲ့ဝင်တွေအဖွဲ့ဝင်ပေါ့ဗျာလက်ဖေးဆိုင်ထိုင်နေလောက်ကြခံနေသိတယ်အဲ့တော့ဒါတွေကကိုညံ့လို့ခံရတာဗျာဒါတွေကကိုညံ့လို့ခံရတာအဲ့တော့သတိထားပါတိတ်ကိုကျွန်တော်တို့ယုံကြည်မှုမလွန်ခဲ့ပါနဲ့အဲ့လက်ဖေးဆိုင်နေဆိုဗျာခင်ဗျလက်ဖေးတစ်ခွက်မှာဗျာခင်ဗျ1500 2000လဲဗျာခင်ဗျကြိုက်တိုင်းပါဆယ်မှာပြီးတော့အိမ်မှာတောက်ပေါ့ဗျာဒါမှမဟုတ်ကိုရုံးမှာကိုတောက်ပေါ့ဗျာမဟုတ်ဘူးဗျာခင်ဗျာသူတို့ကအေးဆေးပဲသိလားအေးဆေးပဲငါတို့ဘယ်ကောင်းမှမတက်ဘူးပေါ့ကွာနောက်ကငါတို့ကជីပြီးတယ်ပေါ့ဗျာဟာလားမသိမှជីပြီးတယ်ဓာပြီးတုတ်ပြီးတဲ့ style နဲ့ထိုင်းလိုက်ခင်ဗျာတဝေချဲ့ပြီးတော့အေးဆေးပဲမြက်ကိနေတာပြီးတော့ဘုံတုံကိုတိုက်ပေါက်သွားပြန်တာပဲသူတို့ဆိုးတယ်ဗျာအဲ့တော့ဆင်ကျင်ဖို့လိုတယ်ပြီးခဲ့တဲ့ကာလကကျွန်တော်တို့ဒီရန်ကုန်မြို့ပေါ်မှာဆိုရင်လည်းပဲမြို့နယ်မစားပေါ့အဖွဲ့ဝင်ပေါ့ဗျာတက်ကဗမှုထက်ပါတယ်အဲ့သူလည်းအမှခေါက်ဆွဲလားမွေးကားလားစိုင်းနေပဲသူလည်းလုံးကြခံပြီးတင်ဆုံးသွားတယ်အခြားသောနေရာတွေမှာလည်းရှိတယ်ဝင်ကားဆိုင်ဝင်ကားလည်းအဲ့ဒီပုံစံတွေရှိတယ်ဒါကြောင့်ကျွန်တော်တို့ကဒီသတင်းတွေကိုကျွန်တော်တို့အူစားပြီးကောက်နှုတ်ပြီးတင်ပြချင်တာကဒီလုံချုပ်တပ်ဖွဲ့ဝင်တွေရဲချင်းထွေးဦးရဲချင်းအဖွဲ့ဝင်တွေပေါ့ဗျာပြီးရင်ကျွန်တော်တို့အခြားသောပါတီနိုင်ငံရေးနဲ့ပတ်သက်တဲ့သူတွေဆင်ကျင်ဖို့လိုတယ်ဆင်ကျင်ဖို့လိုမဟုတ်ရင်တော့ခင်ဗျားတို့ကလည်းအနေနဲ့ပြန်မောက်ပါပဲဟုတ်တယ်ဘာလို့လဲသူတို့ကလည်းဒီဆိုင်မှာထိုင်နေဆိုနေစီဒီဆိုင်မှာပဲထိုင်တယ်ဒီဆိုင်မှာကုန်းဝင်ဆိုတော့ဒီတချို့ကရှိသေးတယ်အာဒီဆိုင်လည်းပြည့်တော့ကောင်းတာဒီဆိုင်မွေးကားစားလို့ကောင်းတာဟာဒီဆိုင်ကွင်းရကောင်းတာအပြည့် KTV ဆိုလဲအဲ့ဒီ KTV ဟာဒီ KTV ရဝင်ဆောင်မှုကောင်းတယ်ပဲစားသဖြင့်ပေါ့ဗျာအဲ့တော့ပေါက်တာပဲပေါက်တာပဲအဲ့တော့ကျွန်တော်တို့သတိထားဖို့လိုပါတယ်ဟောမွေးကားကြိုက်တဲ့အဖွဲတွေတစ်ဖက်ကြိုက်တဲ့အဖွဲတွေပြီးရင်ကျွန်တော် KTV မာဆက်ကြိုက်တဲ့အဖွဲတွေသတိဂရုစိုက်ပါဂရုစိုက်ပါခင်ဗျားတို့ဟာခင်ဗျားတို့ဂရုစိုက်ပါအချမ်းမတ်သမားကဘယ်သူမှကျွန်တော်တို့မသိဘူးကဲဒါကတော့ကျော်စိုးပြောတဲ့သတင်းလေးဖြစ်ပါတယ်နော်အဲ့တော့
မွေးကားစားရင်မွေးကားဖြစ်သွားတဲ့တရင်လေအများကြီးကြားခဲ့ရပြီပေါ့နော်။ဟုတ်ကဲ့ဒီညတော့တရင်အဆုံပါပဲနော်။အားလုံးပဲတရင်နေချီစိတ်ကျေနပ်မယ်လို့ယုံကြည်ပါရနော်။အားလုံးပဲအဆအဆုံးကြည့်ပြီးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။